အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖျားကတော့ရန်ကုန်တိုင်းတင်ကန်းကျွန်းမြို့နယ်အနောက်ရပ်ကွက်မှာရှိတဲ့တမိုင်းဝင်ရွှေနပန်စေတီတော်မြတ်ကြီးပဲဖြစ်ပါတယ်ဒီရွှေနပန်စေတီတော်တည်ထားကုကွယ်ထားတဲ့ကုန်းတော်ကတော့တင်ကုဒ္ဒရာကုန်းရဲ့အရန်69ကုန်းထဲကတကုန်းပါဝင်ဖြစ်တဲ့ကုန်းတော်မှာတည်ထားကုကွယ်ထားတာပဲဖြစ်ပါတယ်ရွှေနပန်စေတီတော်ရဲ့ညံတော်အမြင့်ကတော့82တောင်ရှိပါတယ်ဒီဘုရားရဲ့သမိုင်းကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့သုဝဏဘူမိတထုံဘရင်မင်းအဆက်ဆက်မှာနောက်ဆုံးမင်းဆက်ဖြစ်တဲ့မနိုဟာမင်းကြီးကကျွန်တော်တို့အခုခေါ်တော့ရန်ကုန်ပေါ့နော်အရင်အခေါ်တော့ကတော့တကုံတိုင်းလို့ခေါ်တယ်အဲ့တကုံဒီရန်ကုန်မှာသူကဇေဒီပထိုးတွေတည်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဘုရားရဲ့ဓာတ်တော်တွေဘုရားရဲ့စံတော်တွေနဲ့အတူရွှေလဲကိုးစီငွေလဲကိုးစီရတနာလဲကိုးစီနဲ့အတူဒီရန်ကုန်ကိုသူတို့ချီတက်လာခဲ့ကြပါတယ်ဒီရန်ကုန်တိုင်းတကုံတိုင်းပေါ့နော်ကျွန်တော်တို့ခေါ်ဦးရန်ကုန်ပေါ့တကုံတိုင်းကိုရောက်တဲ့အချိန်မှာသူတို့ကကြိုက်ကဆန်ကုန်းတော်ကိုအရင်ရောက်ခဲ့တယ်ကြိုက်ကဆန်ကုန်းတော်ကိုရောက်တဲ့အချိန်မှာကြိုက်ကဆန်စေတီတော်မြတ်ကြီးကတည်ပြီးသားကိုသူတို့စပြီးတွေ့ရတဲ့အချိန်မှာဒီဘရင်ကြီးကရမ်းစိတ်မကောင်းဖြစ်ပြီးတော့သူကသူ့ရဲ့တထုံပြည်ကိုပြန်မဲဆိုပြီးသူကလှုပ်တဲ့အချိန်မှာသူတည်လာတဲ့ရွှေငွေကြောက်တံပရမားတွေကိုပြန်မတည်ကျင်တော့ဘူးဆိုပြီးတော့ဒီဘောက်ထော်ရွာရှိတယ်အခုဆိုလို့ရှိရင်မိချောင်းကန်လို့ခေါ်တဲ့နေရာပေါ့နော်ဘောက်ထော်ရွာမှာရှိတဲ့ကစုံကင်းထဲမှာဒီကြောက်တံပရမားတွေကိုအားလုံးပြန်ပြီးတွန်ချပြီးပြစ်ခဲ့တယ်ဆိုပြီးတမိုင်းမှာတော့ရေးထားပါတယ်ဒီကဒီကြောက်တံပရမားတွေကိုကန်ထဲမှာမမြုပ်ခင်မှာရတိဤတစ်ပါးနဲ့တိုင်ပင်ပြီးတော့အစီရင်တွေကိုလုပ်ခဲ့ပါဒီအစီရင်တွေကဘာလဲဆိုတော့ဒီကြောက်တံပရမားတွေကိုရေမရိယဘုရားလက်ထက်ကြရင်ဘုရားတည်မယ်ရေမရိယဘုရားပွင့်ရင်ဘုရားတည်တဲ့အခါမှာဌာပနာထဲမှာထည့်မယ်ဆိုပြီးတော့စီရင်ခဲ့တယ်ဒီဘုရားမပွင့်ခင်ဆက်ကြားမှာဒီကြောက်တံပရမားတွေကိုတွေ့ရတဲ့လူတွေကယူပြီးတော့ကိုကျိုးအတွက်အသုံးပြုမှာဆိုလို့မယူနိုင်အောင်လို့ဟိုအစီရင်တွေနဲ့စီရင်ခဲ့တယ်ယူလို့မရအောင်စီရင်နဲ့စီရင်ခဲ့တယ်အဲ့ဒီစီရင်တွေကဘာလဲဆိုတော့ရတိကြီးကကျွဲရုံမှာအင်းချပြီးတော့ကျွဲအင်းလို့ခေါ်တဲ့အင်းကိုချခဲ့တယ်ပြီးတော့အဝိဆကိုမွေးပဒံပေါ်အောင်စီရင်တွေလုပ်ခဲ့တယ်အဲ့ဒီအစီရင်တွေကဒီဟာကိုလာယူလို့ရှိရင်ကျွဲခွေမယ်မွေးကြိုက်မယ်ဆိုတော့အစီပုံစံမျိုးတွေကိုလုပ်ခဲ့ပါပဲ Dia Zuin at the Satemave. The general Baldoji asked the Yaliashi. Ayualia, Balto, Nune, Balto Yakwa Pibare. I Balto Yakwama, Mulu, Upu Pausure Dune, Domame to Neoga, Tadimia Tongare, I Tadimia Neo, Tami Tiaro, Mame Ubane, Bangea, Mamanaro Pibare. The Upu Bone, Domame Doruga. 多呀，一对一的把握，那点松果呢？我各路不着的，你松果呢？我各路不着的呢。越要拿来吃嘛，他们妈没有办，越要拿来吃嘛，米巴里打完我，妈没办啊，没有办啊，吃了比罗打完有比罗，松果呢不得了个，不上啊。这都米里没有办啊！多呀，一汉一对有，你来送过来各路有，红椒我送你过来到布里去嘛呗。现在那椒那里毛蛋那个没有办我对比了，他不得摘哇。而且嘛，毛蛋那个都是现在没有办啊，强大的手里了，都现在这么多属于标不过多，所以比较焦虑的。哎，这去嘛呗，都得也嘛，都哎椒现在呢，人家拿对面去嘛。 哪里有？都来对呢，像哪下了，哪表啊，比罗多，哪里来下人呢？就那湖南表给的，别人呢，这对伊的话个，有开的，各种跟干伊的我都要多的，哎，各种干伊的要多的钱嘛，你选个交通不然哪里有都对的钱嘛，对的苦啊，把伢拉来说咯，你选个交通不然哪里有就比罗都没有办呢，那太多伢嘛别说，对的苦呢多。 哎，兄弟，交通不是哪里？我把那把苏的在马红龙湖龙台味道，带不到我都漏的。爱吃嘛，不认真呢，一对一啊，新鲜的，新鲜啊，爱吃嘛，他味道酸皮的，酸皮味道都我绝亏的，没有包的味道，都爱你嘛呗，带味道。我说上片呢，爱下的我烧味道不吃，心里的受不了，买下做呢嘛，其他的嘛嘞。 他说没有办也有处也批吧嘞，你没有办啊？你绑架来的车嘛，米巴里来嘛，西罗的车嘛，没有办啊？谁在家里咯？提前米咯，多呀一对一台嘛，多少的车嘛，多呀1对1啊，没有办我老家也没面见的包的呀，叫你我别来车没有办，拢是我拿来的我包啊比咯，米巴里讲的没那点我，土块养虾比咯，地这里咯嘞我。 你他过给吧嘞？第四道理我，你他过给的钱嘛没有办啊，都也那当我出比了第四道嘞嘛，他不拿给吧嘞？你他不拿给嘞下午，所以比比了，选那办事的了，所以了的嘛，那没别个就没批吧嘞。 第四道啊，罗选的办事的也难多些的也批吧嘞。你难多些的呀，你哪个道啊？你嘛木乃伊带的车嘛，提到啊，做啊嘞，哎，做啊嘞，提到我，你难多些的嘛，他不拿比罗，太难嘛嘞。提到你难多些的我，提到嘞，不应该你难多些的我来不如呀嘛嘞。达罗水泥板这里也没那么嘛细的，奥米外皮吧嘞。达罗水泥板皮下的嘛细的，那个用皮下外皮吧嘞，底皮下了你帮来加一片的对，变来表面慢慢不来弄泥巴嘞，路线呢也来，哪样路段路也吧嘞。比如第那个用皮下的底边细嘛，肋间里来细的，你肋间嘛嘞，肋啥嘞，椎路也嘞，肋底来细吧嘞，这样的嘛。 水泥板这里头不老累个，对马尾比手马尾，像那路那不老对马嘞，把马尾那呢，像我们有那马戏的，那国际皮亚的，那马尾皮亚的，我上来电视被马皮的这种，像那路也 YouTube channel 的，我 subscribe 了不了，我表演呢，喏，对马尾，那上来吧嘞。